Asua Banangwe go Senator Tongbone Tisawi Longanigo Asuaga can fry payama simin sigane and yima hope. Nasin tongsen penny are mlopogo, beyond lutoma, yeji so ten twenty by umia to agata ten people towerish. Digne Ebilati and Ema Chimbare Pidanzulu Dopoma Seaway Twin Takida Messanema Ludo Kosle Umama Suga Natasangana Sacha Panane and Muda Simange Ubri Pidanzuya Panangu Yadosa Ubri Jamia Tibu Piatampina, Sala Samya Mekesa Yamane Patabi, a challenge ba Yeji Surgo ten twin gabi, Ludoga at Dibu Madan Tingerabe Kipare. ပြောစုစုအဖွဲ့ကတတ်မှတ်ထုတ်ပြန်ထားတော့ကျန်တဲ့အချိန်တိုင်းနဲ့အညီကာဝေးရှိသူအစင်းကြီးစီမံကြီးကြပ်မှုကြီးပြန်လာဆောင်ရည်ကာဝေးဘဏ္ဍာငွေရုံးဆိုင်ရာကိစ္စရများကိုဒီဆက်ဘဏ္ဍာရေးစီမီစီကံလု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 ံမနဲ့အညီအနာအဖွဲ့ကြီးများကတိကျစွာလဲနာဆောင်ရည်ကြီးကံငယ်ရှင်းမြလုပ်ငန်းများစီစဉ်ခြင်းနဲ့စီစဉ်မှုကံယူခြင်းတို့ကို အချင်းမီပန်းကွာနဲ့ဆွေးနွေးရေးအတွက်ဆွေးစကြုံရုပ်ပြည်သူ့အပါဝင်ဌာနရင်းစီးရေးအဖွဲ့များပြင်ဆင်တိုးချဲ့ပွဲကြီးနှင့်စစ်သေးတွေးရှိမှုတိုင်းတားရတိရောက်လုံလောက်သောရေးရွှေဆောင်မှုပြုလုပ်ရေးကြာကြီးကျွန်တို့တို့တော်ဆရာနီးပြည်တရားဆုံးရအမြတ်ထုတ်ပြန်သားသောပြည်သူ့ငွေစည်းဥပဒေကော်မတီတာဝန်များနှင့်အညီရှင်းများစစ်ဆေးခြင်း ဒုက္ခတနာမျိုးတို့တော်ရောက်စစ်စစ်ချင်းတို့ကိုတက်ဆိုင်ရာဌာနအဖွဲ့အစည်းများနှင့်ပူးပေါင်းဆောင်ရွက်နိုင်အစိုးရလေးစားစွာတင်အပ်ပါတယ်ခင်ဗျာအစိုးရရည်ရွယ်ချက်ကတော့ဘဏ္ဍာငွေတွေကိုစနစ်တကျသုံးဖို့နဲ့တိစာရေးလုပ်ငန်းတွေကိုကန်ထရိုက်ပေးရမှာစီမင်းစည်းကမ်းနဲ့အညီမဟုတ်ဘဲနှစ်ဆင့်သုံးဆင့်ပေးနေတာတွေမလုပ်ဖို့ကိုတိုက်တွန်းတာဖြစ်ပါတယ်ဒီလိုဆိုတော့ဒီဆိ
ဆိုတင်နေတဲ့အစိုးရပတ်သက်ပြီးတော်တော်ကိုယ်စားလှယ်အများပြားထောက်ခံဆွေးနွေးခဲ့ကြပြီးသက်ဆိုင်ရာဝင်းဌာနတွေကလည်းရှင်းလင်းပြောဆိုမှုတွေပြုလုပ်ခဲ့ပါတယ်ဝင်းဌာနတွေရဲ့ဖြည့်ရှင်းချက်တွေမှာတော့ကန်ထရိုက်တွေကိုတဆင့်ပြန်ပေးတာတွေမရှိဘူးလို့ဖြေဆိုသွားခဲ့ပါတယ်အစိုးရရဲ့စီမံကိန်းတွေကိုတဆင့်ကန်ထရိုက်ပေးနေတာတွေကအောက်ခြေမှာရှိနေတယ်လို့ဝေဖန်ပြောဆိုမှုတွေရှိနေ